အားလုံးပဲမင်္ဂလာပါအမ်ကျွန်တော်နာမည်ကတော့ဖုန်မြတ်ဖြစ်ပါတယ်ဒီနေ့ဗီဒီယိုလေးမှာတော့အထူးစားလေးပြုလုပ်သွားမှာဖြစ်တဲ့အတွက်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ဖို့အဲကြိုးကြပါခင်ဗျာကျွန်တော်ဒီကားလုံးမှာဆိုတော့ဖုန်မြတ်ရတော့မယ်ကွာဒီနေ့ဆိုတော့ဘယ်လိုလဲကျွန်တော်လည်းသိမသိပါဘူးခင်ဗျာအိုးအိုးဟိုမှာအောက်ကုတ်ကြီးပဲဟာဒီမှာဒီမှာပစ်လေကြရဲကွာလာဇာရော့ဒီကောင်ကြီးနဲ့တိုင်းဆုံးနဲ့တတ်မှတ်တယ်လာဇာမာနဲ့တရိုက်ဆုံးနဲ့တတ်လာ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 ဟိတ်ကောင်ကောင်ဘယ်တော့ဖတ်ကြည့်ရဝိုင်းကမိုင်းဖတ်ကြည့်ရဝါတော့နွားနို့လေးနွားနို့နွားနို့နွားနို့ဆောက်ပါလိုက်ရှော့ဟာဘာတီးသွား